ဒီကြတော့အဲ့ဒီချိန်တော့စတတိလူနာမပေးတဲ့အချိန်မှာအများကြီးပြောင်းလဲမှုတွေဖြစ်လာတာပေါ့နော်နာမရတဲ့ပေးနေကြာတိတ်ကြားနေကြနာမရဟိုတတိလူလာကြားနေဒါကိုနာမပေးရကောင်းမှမသိတဲ့အချိန်ကာလမှာကျွန်တော်အဲ့လိုပေးလိုက်တော့ပေးလိုက်တဲ့ခါကျတော့တေကြတော့တတိရှိတာစပြီးနောက်ခံပါလေပြီးရင်နောက်ရောက်ဟောင်းနေမင်းဆုံးအားပေးကြတယ်ဘလို့အားပေးတာလဲဟာလေမင်းစိုက်ကားသမားလက်ပြောင်မှာကြီးလာတယ်မင်းလည်းပဲထိုးလာတယ်အဲ့လိုမျိုးစလာအဲ့တော့ဟောလေတို့ကဇွဲလို့တတိလူထိုးကြတော့အဲ့တော့အဲ့လိုမျိုးတွေနောက်ကြတော့အဲ့လိုမျိုးတွေလာအမတ်တရားပါပဲကျွန်တော်ရုပ်ရှင်စာရိုက်တော့ကျွန်တော်စေတန်းဖြည့်ပြီးကစားအမေရနိုင်ငံခြားပြန်လာတော့ဒါလည်းပင်ဘာလို့မှလဲဆိုတော့ဘာလို့မှလည်းမသိအဲ့တော့လိုရလဲကိုကစေတန်းအောင်မဲ့လားအောင်တော့ဗောနော I'm too what I mean ရုပ်ရှင်ရိုက်မလားအဲ့တော့ကျွန်တော်ကိုစိုးသူအရန်သဘောကျနေတဲ့ဂါလာဗောကိုစိုးသူလို့ဖြစ်ရင်တော့ကျွန်တော်လည်းရိုက်ချင်တယ်ဗျာဆိုတော့ဘာမှမသိဘဲနဲ့ရုပ်ရှင်လောကလည်းစရောက်တော့ဗောအဲ့မှာမမရကျွန်တော်ဟို TV ဇာလန်းလေးစပြီးတော့ရိုက်မယ်အဲ့မှာမင်းဝင်ရိုက်လို့ရတယ်တဲ့အဲ့ဒါနဲ့ကျွန်တော်လူလုံးဆက်သွယ်ပေးတာပြန်အမေနဲ့ခင်တဲ့တယောက်ပါအဲ့ဒါတီဗီဇာလုံးဆက်သွယ်တော့သူဘာနာမည်နဲ့ရိုက်မလဲဆိုအဲ့တော့နာမည်ရင်းဇီယာသနိုင်ဆိုရှုပ်တော့ဇီယာသနိုင်ပဲပေးလိုက်ဇီယာသနိုင်နဲ့စာရိုက်ဖြစ်လာပြန်စာရိုက်ဖြစ်ပြီးကျွန်တော်အဲ့ရနေဇလန်းအဲ့တီဗီဇာလန်းလင်းပြီးတော့နောက်တကားလောက်စာရိုက်ဖြစ်တယ်ပြီးလဲပြီးတော့ကျွန်တော်ဘာမှကြောင့်ကျွန်တော်အနုပညာနာမည်ရှိတင်တယ်ပေါ့နော်နောက်ဖုံဖုံ၆ဝဖုံဖုံကိုလည်းကျွန်တော်ကိုးဝယ်တော့အဲ့မှာကိုသားကြီးကလည်း၆ဝဖုံဖုံမကိုးဝယ်တယ်ဦးကျော်ရင်လည်း၆ဝဖုံဖုံမှာဆိုတော့အဲ့၆ဝဖုံဖုံရောက်တဲ့ခါကျဖုံဖုံတို့တောင်းနေနံကြိုက်တော့နာမည်လေးပေးလို့ဆိုတာဖုံဖုံရွေးပြီလားချောင်းအောင်ဆရာတော်ရွေးပြီတော့အဲ့တော့သူသူရှောက်ရွေးပြီတော့မတက်တိပဲပေးလိုက်ွားတယ်ခေါ်ကလွယ်ဦးအရေးကြီးတယ်ဆိုတော့အဲ့တက်တိလို့ပေးလိုက်ချောင်းအောင်ဆရာတော်ဘုရားကြီးပြောင်းပေးတာနဲ့ကျွန်တော်ပြောင်းလိုက်တာဗျဟုတ်ကဲ့တေချာတော့အဲ့ချိန်တော့ဆတက်တိလို့နာမည်ပေးတဲ့အချိန်မှာအများကြီးပြောင်းလဲမှုတွေဖြစ်လာတော့ဗောနော်နာမည်ရဲ့ပေးနေကြာတိတ်ကြားနေကြာနာမည်ကဟိုတက်တိလို့လားကြားနေဒါကိုနာမည်ပေးရကောင်းမှမသိတဲ့အချိန်ကာလမှာကျွန်တော်အဲ့လိုပေးလိုက်တော့ပေးလိုက်တဲ့ခါကျတေချာတော့တက်တိရှိတာဆိုစပြီးနောက်ခံပါလေပြီးရင်နောက်ရောဟောင်းနဲ့မင်းဆုံးအားပေးကြတယ်ဘလို့အားပေးတာလဲဟာလေမင်းစိုက်ကားသမားလက်ပြောင်မှာကြီးလာတယ်မင်းလည်းပဲထိုးလာတယ်အဲ့လိုမျိုးစလာအဲ့တော့ဟောလေသူကဇွဲလို့တက်တိတို့ထိုးကြတော့အဲ့တော့အဲ့လိုမျိုးတွေနောက်ကြတော့အဲ့လိုမျိုးတွေလာအမတ်တရားပါပဲကိုတက်ကကျတော့ဒီတက်တိဆိုတော့ဘာပဲပြောနာမည်လေးကလည်းစမ်းတယ်နောက်ကိုနေ့ကျွန်တော်ဘုံဘုံနောက်တစ်ပါးကလည်းကျွန်တော်ကားတော့ရိုက်တော့အဲထောက်ချက်ဘုံဘုံကလည်းပြောတက်တိဆိုတဲ့နာမည်ကဒီဟောပေါ့ပါဠိလိုဆိုရင်လှန်ဆိုတဲ့အဓိပ္ပာယ်ရတယ်တဲ့လှန်ပေါ့နော်အဲ့ဒီတော့ကြောင်းတယ်တဲ့အာသူပြောတဲ့အထဲမှာမှတ်မှတ်ရတော့ပါစင်နေတယ်ပေါ့ပါဠိနာမည်ကတတိဆိုတဲ့နာမည်ကတော်တော်လေးကောင်းတယ်လေနောက်ခန်းတော့ဝင်လာမသိဘူးပြောအဲ့နာမည်နှစ်ခုပါဠိလိုပေးတဲ့နာမည်နဲ့မှဒါအကောင်းဆုံးနာမည်လေဆိုပြောတော့ကျွန်တော်အဲ့ဒီတကူကကောင်းတယ်မှလည်းရှိလာတယ်နောက်ပြီးတော့အဲ့လိုမျိုးအနုပညာလုပ်တဲ့အတွက်ဒီအစဉ်ပြေပါလိမ့်မယ်အဲ့လိုမျိုးလေးပြောတော့ဘာပြောကိုနာမည်လေးအဲ့လိုလေးဟိုကိုတေချာလေး review လေးပြောပြတာကိုလည်းဟိုကိုနာမည်ဒီနာမည်လေးရလာကိုဝမ်းသာပြီဖြစ်ရတာပေါ့အော်အဲ့လိုတော့ပြောလို့ရပါတယ်အနုပညာမှာတော့ဒါအသက်သေစာတော်တော်လေးရောဇီယာသားထိုင်တော့ကတော့ဒီတိုင်းပဲနာမည်ကရှည်တော့ရှည်လဲရှည်တာလည်းပါအဲ့တော့ကနာမည်လေးလုံးပေးတဲ့ခက်ကိုဇီယာသားလိုက်ဆိုတော့နာမည်ရိုးတယ်ရိုးလေးနဲ့တော့မှတ်မိတော့လွယ်တယ်ပဲအသက်သေကြတော့ပို့ပြီးတော့ဟိုအလုပ်တွေအများကြီးပို့လို့ဖြစ်ပါတယ်ဟုတ်တယ်အဲ့တော့ဆိုအခုလေဒါဇီယာနာမည်ကလည်းရှည်ဟုတ်တယ်ဟုတ်တယ်ကြရတယ်ဗျသူနဲ့ကျွန်တော်နဲ့ကလည်းအဲသူဇေယနောက်ပိုင်းမှာကျွန်တော်နဲ့တော့နည်းနည်းငယ်ပဲဗျသူကငယ်မဆိုကျွန်တော်သူနောက်ပိုင်းကိုဝိုင်းနဲ့ရိုက်တဲ့ VCDian အစားသူ့ကျွန်တော်တတိထားမိတာပေါ့အပြင်မှာတချင်းမှာသဆိုတော့တွေ့တဲ့ခါကျတော့ပြောပါလေအားလည်းကိုလည်းကျွန်တော်လည်းအခုသူ့ကိုတွေ့ရင်တက်တယ်လို့ပြောတယ်အဲ့တော့လည်းကျွန်တော်နှုတ်ဆက်လိုက်တယ်အခုလည်းကျွန်တော်ဇေယဆိုနှုတ်ဆက်လိုက်အေးရမင်းငါနဲ့ကြည်ပြီပေါ့အဲ့လိုမျိုးလေးပြောပြပါလေကျွန်တော်ဂျီလေးနဲ့တွေ့ဟုတ်ရိုးချင်းကစင်တယ်ဗျဟုတ်ကျွန်တော်ရဲ့ဇေယရဲ့ကိုနေဆန်းရဲ့ပေါ့ဟုတ်ပဲဗျဟုတ်ဟုတ်တယ်ဗေနီယာသူမန်းတော့မသိဘူးစင်တော့စင်တယ်တရားကျွန်တော်ကကျွန်တော်သုံးယောက်ညီကိုတကားတော့ရိုက်ရအောင်ရိုက်ကြအောင်တော့ကျွန်တော်ပြောပြသေးတယ်ဟုတ်ကျွန်တော်ကတော့အဲ့လိုစကားတွေဒါတို့ဆုံးပြတာမျိုးရှိတယ်ဇေယနဲ့တော့မဆုံးပြခုနေစန်းနဲ့ကတော့ဆုံးပြတယ်အခုနောက်ဆုံးရိုက်တဲ့ကားဆိုရင်ကျွန်တော်ဟိုပါပေါ့ကြောကြောပွေရဲ့ကျွန်တော်တော့အဲ့မှာ daily ပေါ့ daily 3စင်းလောက်ပါတယ်အခုနေစန်းရင်တရေကားလေးပါအဲ့ကားလေးရိုက်တာဆိုစကိုင်းနဲ့ကပြမနေသူပြီးခဲ့တဲ့အဲဟိုလောက်ကကြမ်းမတိုင်းတော့မပြီးွာလိုက်ကားလေအဲ့မှာတော့ကိုနေစက်နဲ့စုံတယ်ဗျဟုတ်တော့ကျွန်တော်ကအကူအဝန်းလို့ပါအဲ့လိုကြီးလို့မို့ပါဗျာဇေယပူပူငယ်မယ်နဲ့သူကနည်းနည်းလေးပူပြီးတော့ရွှင်ငယ်လာတော့ဟုတ်အဲကျွန်တော်ခုရိုက်ထားတာကတော့ဒီတကြံကားလေးကတော့ပြသွားပြီဗျအဲ့စကိုင်းနဲ့ကနေဦးကျွေးတဲ့တကြံဆိုတဲ့ကားလေး
ဟိုပြီးရရိုက်ရိုက်ထားတဲ့ကားတော့ဒီဟိုသစ္စာမဲကြောင့်ထင်ရှားပါတဖြစ်ဇလန်းသွဲလေးရိုက်ထားအဲ့ဟာဟိုကိုဘူဆန်းပါနော်ဘူအနာသိမ့်မရိုက်အဲ့ကားပြီးရိုက်ပြီးတာဆိုနှစ်လကျော်လောက်ကြာပြီအမကိုလွှမ်းပိုင်ပါမယ်ဟိုလွှမ်းပိုင်ပါမယ်ဣချောဘူပါမယ်နောက်ချူးလေးပါမယ်ကျန်တဲ့အိတ်တားလေးလည်းများတော့ချူးစင်ဟန်တို့နောက်ကျွန်တော်လည်းပါအဲ့လိုစီရီတွေအဲ့ဟာတကူပြဖို့ရှိပါတယ်အဲ့ဟာလေးလည်းရိုက်ထားပါတယ်ကျားမှာတော့ကျွန်တော်လုံးမားလေးတော့ရှိတော့ရှိပါလေတဲ့။နောက်ကျွန်တော်တနေ့က location သွားကြည့်ကြ။အဲနေစားလေးတစ်စက်ရိုက်ဖို့လည်းရှိပါလေတဲ့ဟုတ်။တော့ mini series လေးဖြစ်မယ်လည်းသူတော့အဲ့ဒါလေးရိုက်မယ်။အဲကျားထဲမှာတော့ကျွန်တော် channel ဆိုတော့ကျွန်တော်နည်းနည်းလေးအချိန်ယူမယ်ဆိုတော့ကျွန်တော်နောက်ရိုက်မှာလေးကနည်းနည်းလေးပို့ပြီးတော့ cut ကျွန်တော်တို့လေ။အဲ့တော့ကျွန်တော်နည်းနည်းလေးပို့ပြီးတော့အားဆိုင်အောင်